ကျွန်တော်တို့ဒီနေရာရောက်ရှိနေတဲ့အကြောင်းကိုပြောပြပါမယ်။ဒါကဟိုဒီနိုင်ငံကဒီလူတွေမဟုတ်ဘူး။ရက်ကော့တင်တာ။ဟုတ်ကဲ့။ဟုတ်ကဲ့ကိုဒီနေရာရောက်ရှိနေတဲ့အကြောင်းကိုပြောပြပါမယ်။ဟုတ်ကဲ့။ဒီနေ့ကျွန်တော်ဒီနေရာရောက်ရှိလာခြင်းဤပဲချက်ကနော်ကျွန်တော်တို့ဒီစစ်အာဏာရှင်စံချိန်ကြီးပြီးတော့ဟိုကျွန်တော်တို့ဒီ ဟိုတနေ့ရပဲကွန်မြန်ခံလိုက်ရတယ်ကျွန်တော်တို့အတူရဲကောင်းနေအတွက်ကိုကျွန်တော်ဒါမလာပြီးတော့ဆန္ဒထုတ်ဖို့ဖြစ်ပါတယ်နောက်ထပ်တစ်ခုကလည်းကျွန်တော်ဒီနိုင်ငံကိုရောက်နေပြီဆိုတာကိုเนาะဒီနိုင်ငံကပြည်သူတွေမကပဲနဲ့တစ်ကဘာလုံးမှရှိရပြည်သူတွေအားလုံးအသိပေးခြင်းဖြစ်ပါတယ်เนาะအစိုးရကတည်းကကျွန်တော်အသိပေးခြင်းပြီးမဲ့ကျွန်တော်မိဘရဲ့လုံခြုံရေးအတွက်ကိုကျွန်တော်အသိပေးခဲ့တာဖ
ကောင်းဆုံးเนาะဒီရမငွေရရှိအောင်ကျွန်တော်အစာပေါင်းများစွာပို့ပြီးတော့ကြိုးစားမယ်ပြီးတော့ကျွန်တော်ထောက်ဖို့တက်သားတယောက်အဖြစ်နဲ့ဆက်လက်ပြီးတော့ရက်တည်သွားမယ်တော်လိုင်းအိမ်မှာပါဝင်သွားမယ်ဆိုတော့ပြောချင်ပါတယ်ဟုတ်ကဲ့အခုလည်းမကြခင်တော့ပါပေါ့နော်ဒီလိုမျိုးတချို့တချို့လောက်ရှာသူတွေတောင်းဆောင်တွေဘယ်လိုပြောနိုင်ဟိုကုမြခံရတယ်ဆိုတော့ပေါ့နော်အဲ့ဒါပုံမှာရောဘယ်လိုခံစားရလဲဟုတ်ကဲ့ဒါကတော့တို့ကအကြောက်တရားကိုထည့်တာပါအကြောင်းတရားထဲတဲ့အနေနဲ့เนาะသူတို့လက်ထဲမှာရှိနေတဲ့ကျွန်တော်တို့ရဲ့သူရဲကောင်းတွေကိုဟိုအမဲချူချင်းနေဖြစ်ပါလေအဲ့ဒီကောင်ကကျွန်တော်တို့လုံးဝလုံးဝမကျေနပ်ပါဘူးကျွန်တော်တို့ရဲ့အားလုံးဒီသူတွေအားလုံးကမကြောက်သွားတဲ့အပြင်ပို့ပြီးတော့ညှောရှာသွားတယ်ပို့ပြီးတော့မုန်းပြီးသွားတယ်တော်လိုင်းအောင်မြင်မှဖြစ်တော့မှာဆိုတော့ပို့ပြီးတော့ခိုင်းပါသွားပါဘူးဒီတော်လိုင်းရအောင်အောင်နိုင်တယ်လို့ခုအနေနဲ့ယူဆပါပါတယ်။ပေးလာပေါ့ယူပါတယ်ခင်ဗျာ။ပေးလာပေါ့ယူပါတယ်။အနိုင်မချင်းမအောင်မချင်းကျွန်တော်တို့အတူဆက်ပြီးတော့ပါသွားမယ်။နော်။ကျွန်တော်ဆက်ပြီးတော့ဒီထောက်ဖို့တသားတယောက်ဖြစ်နေပြီ။ဖြစ်ပြီးတော့လုပ်နိုင်တဲ့ကိစ္စတွေအများကြီးကျွန်တော်ဆက်လုပ်သွားမှာ။ဒီလိုဆက်ပြီးဖြစ်မှာ။